တန်းစီမြစ်တာအဖွဲ့နဲ့ရွှေတောင်ဖောင်ဒေးရှင်းတို့ကပူးပေါင်းဆောက်လုပ်ပြီးစီးခဲ့တဲ့ရေအိမ်တွေကိုဇန်နဝါရီလ25ရက်နေ့မှာတော့ဗုဒ္ဓထောင်မြို့နယ်မှာရှိတဲ့အမှတ်6အခြေခံပညာအထက်တန်းအကြောင်းကိုလွှဲပြောင်းလှူဒါန်းခဲ့ပါတယ်။ခုလိုရေအိမ်တွေလှူဒါန်းတာနဲ့ပတ်သက်ပြီးကျောင်းသားလူငယ်တွေအစဉ်တန်းမိမိအသုံးပြုစေနိုင်မှုနဲ့ငယ်စဉ်ကတည်းကတကူရေးတန်ရှင်းမှုကိုနားလည်ပြီးကျန်းမာရေးတွေကောင်းလာစေဖို့လှူဒါန်းခဲ့တဲ့အကြောင်းရွှေတောင်ဖောင်ဒေးရှင်းနာရကဦးဝိုက်ဖုံးကရှင်းပြခဲ့ပါတယ်။ဒီဗုဒ္ဓထောင်ကျောင်းရဲ့အိမ်တွေရေအိမ်ကိုကျွန်တော်ရှင်းတောင်းနေတာအားလုံးအတက်ဒီအောင်ချန်ခဲစားကျေပြားစားရေတွားရေလားစားရေဘလိုရမလဲဆိုတာစားကျောင်းသားလူငယ်တွေရေတုံးတဲ့ခါမှာရှော့ရှူဖျက်အောင်တော့ရေကိုကျွန်တော်တိုက်တယ်ဘာနဲ့လုတ်ပြီးတော့စောင်းရွက်ခဲ့ပါတယ်နောက်အင်တာပြပြတဲ့နေရာမှာလည်းတို့အင်အိုးတွေအတန်းသုံးဆောင်တဲ့ကရိယာစားတိုးတိုးတဆိတ်ဆိုတာမြန်မာကဘာမှာ5 star hotel တုံးတဲ့ PC တုံးတာပဲအကြောင်းကြွတုံးစားဒါတွေခဏခဏမပြုတ်ပြက်စီအောင်ကျောင်းသားလူငယ်တွေတုံးတဲ့ခါမှာစတန်ဒတ်မရအောင်ကျောင်းသားလူငယ်တို့ဒီတကွေတန့်ရှင်းမှုနားလည်ပြီးတော့တို့ကျမ်းမာရေးတွေခေါင်းလာမယ်တို့ဒီနိုင်ငံတကာမှာဝန်ဆန့်နိုင်တဲ့ဟာကိုကျွန်တော်ရည်ရွယ်ပြီးတော့ဒါအကောင်းဆုံးပြုတ်ပြင်ဆောင်ရွက်ခဲ့ပါတယ်။တန်းစီမြစ်တာအဖွဲ့နဲ့ရွှေတောင်ဖောင်ဒေးရှင်းတို့ပူးပေါင်းပြီးဗိုလ်တော်မြို့နယ်အမှတ်6ကျောင်းအတွက်ဗိုလ်တိုင်းအင်တာ15လုံးစီးသွားကွက်အကြီး9လုံးနဲ့အသေး9လုံးလက်စေးပေစင်ရှစ်လုံးစတာတွေကိုအမေရိကန်ဒေါ်လာ1,000အကုန်ကျခံပြီးဖောက်လုပ်လှူဒန်းခဲ့တာဖြစ်ပါတယ်။လှူဒန်းခဲ့တဲ့ရေအိမ်တွေဟာအဆင့်မြင့်ရေအိမ်တွေဖြစ်တဲ့အတွက်ကလေးငယ်တွေကိုအသုံးပြုနည်းတင် जा ပေးဖို့လည်းလိုအပ်နေပါတယ်။လှူဒန်းလိုက်ပါပြီ။ဆောက်ပြီးတော့ရေအိမ်အရန်အဆင့်မြင့်တဲ့ရေအိမ်။အဲ့တော့ဘာပဲကြံတော့လဲဆိုဒီလိုအဆင့်မြင့်တဲ့ရေအိမ်ကို၃ချက်အောင်အဆင့်မြင့်တဲ့ကလေးတွေဖြစ်လာအောင်ကျွန်တော်တို့တင်ပေးရပါမယ်။ကလေးတွေကဒီတန့်ရှင်းတဲ့အချင်းရသွားရင်အိမ်ကိုကျွန်တော်ယူဆောင်သွားစေချင်တာ။အိမ်ရောက်ရင်အမတွေရောအကိုတွေရောအဖေတွေအမေတွေရောပါအတန်းရဲ့သမီးတွေကစပြီးတော့ရေအိမ်ကိုဆေးကြောတယ်သူတို့ကသူတို့စန့်စီအောင်နေတယ်ဆိုလူကြီးတွေကပဲကြည့်နေလို့ရမယ်လူကြီးတွေကလည်းလိုက်လို့ရတော့မှာဒီလိုနဲ့ကျွန်တော်မျှော်လင့်တာဒါဒတိုင်းပြေလို့ရေအိမ်သုံးတဲ့နေရာမှာတန့်ရှင်းသွားပြီးတော့သုံးအဆင့်မြင့်သွားမယ်လို့ကျွန်တော်မျှော်လင့်ချက်နဲ့လုပ်ထားပါအခုလိုအဆင့်မြင့်ရေအိမ်တွေလှူဒန်းခဲ့တဲ့အတွက်ဝမ်းသာပီတိဖြစ်နေသူကတော့ဒီရေအိမ်ငန်းကတော့ခုနပြောဟိုအမေရိကန်ဒေါ်လာ12,000ပေါ့နော်မြန်မာငွေ7,800တန်တဲ့5 star hotel အဆင့်ရှိတဲ့ရေအိမ်ငန်းများကိုရရှိတဲ့အတွက်ကြောင့်မလို့ကျောင်းသားတွေရဲ့ကိုစားဆရာမတွေရဲ့ကိုစားအလွန်ပဲဝမ်းသာပီတိဖြစ်မိပါတယ်ဒီရေအိမ်ငန်းတွေရှိတဲ့အတွက်ကြောင့်မလို့လည်းကျောင်းကြီးရဲ့အဲကျန်းမာရေးပေါ့နော်ကျောင်းကြီးရဲ့ကျန်းမာရေးကလေးတွေရဲ့အခက်အခဲပေါ့နော်သူတို့ရဲ့ဟိုဘယ်လိုပြောမလဲကျန်းမာရေးနဲ့ပတ်သက်ပြီးတော့ပေါ့နော်အများကြီးပဲအထောက်အကူပြုမယ်လို့ခံယူပါတယ်ဒါကြောင့်မလို့အများကြီးပဲဝမ်းသာကုန်ပြီပါတယ်